อารมณ์แม่มิงลาบาลอุไนสาดลายเอ็งลีมาน้องคนสบายดีนี่มารอนัดเราติดติดลีดีก่อนติดติดลีดีบ่เนาะอะไรเลยก่อนไล่อุไนอ่ะยี่เจนสี่เจนลีชมาพี่บาร์เลยเออป่าวเนี่ยงาลีต้องเอารถตั้งเสียงบีร์บ้านที่ไปเท่าทารีพี่ลูกเชียวไหนทารีเนี่ยมุ่งทารีพี่บาร์เลยเออยาทารีนี่เนี่ยเออมวยนั่นทารีเออบาบามเลสโลชิลบ้านก็จะต้องผิวอันนี้ยาวเดมบ เท่าทารีบาเม่เพื่อเชื่อเงินพี่อาเอบาเม่ถ้ารอเงี้ยดีเท่าทารอส่งเชื่อทารีเอจีลีบาเม่เพื่อเชื่อที่บ้านก็รอสายยาตามมาเว่นนั่นนู้นมวยบาเม่ประมาณนั้นนั่นเมย์เงี้ยดีสิเลยโอ้เลยมาพี่บาร์เลยต้องเสียเมสิเลียร์นะโน้ตบ้านก็เซ็กในจ้าจีพี่บาร์เลยที่ยาใหญ่เนาะมีเวสิเซ็กเนาะทั้งหมดเซ็กเซ็นอะไรมาแต่เชื่อมุ่งพี่ว่าชีราจ้าจะมาอยู่ด้วยกูเซ็กชาจงจีจวนเนี่ยต้องเสียเทมาร์เนาะไอ้รอดูว่าเนี่ยสุดท้ายงา
Bien, había ahí tenés. ဒီလိုရှိရင်ငြိုသီးထောင်းထားတာလေးတွေကိုနိုင်တော့ဘာသာလေးနဲ့ထည့်လိုက်မယ်နော်ပိုက်သလေးနဲ့ထုတ်ထည့်လိုက်မယ်အဲ့တော့စားတဲ့အခါမှာနော်ဒီငြိုသီးနဲ့ငြိုသီးလေးတွေကိုသွားစားမိအရန်ကိုအဲ့ချက်မှာရတာရှိပါလေနော်ဒီလိုရှိရင်ဘုံထည့်မယ်နည်းမယ်ပြီးလို့ရှိရင်ဥနိုင်တော့မြေကြီးထောင်းထားတဲ့စုံရည်လေးကျင်းထားလေးထည့်မယ်ဒီနေရာမှာတော့နော်လုံးထည့်တဲ့နေရာမှာတော့စုံရည်ထောင်းထားတာလေးကိုထည့်အသက်ပေါ့နော်ပြီးလို့ရှိရင်စုံရည်လေးထူထားတာလေးထည့်လိုက်မယ်တော့စီထဲပါမယ်တော့သူ့အဖုံးလေးအုပ်လို့နေစာချက်မှာဖြစ်ပါတယ်နော်ဘတ်တော်လေးကိုရေကျန်စီကျန်လေးစာချက်မယ်စာချက်တယ်ဆိုတော့မီးလေးကိုတော့အွန်လိုင်းတော့အနေတော်လေးပဲအောက်မှာဖွင့်ထားပါနော်အရမ်းများလို့မရဘူးကတ်သွားပဲနော်ဘာလို့ဆိုတော့လုံးထက်တာဖြစ်တယ်လို့ဆိုတော့နော်စာချက်မယ်ဟင်းအိုးလေးကစီတန်လေးကြားလာပြီဆိုရင်အွန်လိုင်းတော့နည်းနည်းလေးလှုပ်ပေးမယ်နော်ဘုံကဖွင့်နေနည်းနည်းလေးပဲလှုပ်ပေးနော်လုံးဝစီတန်ဖြစ်ဖြစ်နဲ့ကြားလာမှာဖွင့်မယ်ကိုလေးပြန်ကြည့်လိုက်မယ်စီပြန်နေပြီပေါ့နော်စီပြန်နေပြီဆိုတော့နိုင်တော့တစ်ပတ်လှည့်ပေးပါမယ်အဲ့တော့ဒီဘက်တစ်ချမ်းမှာတစ်ခါထပ်ပြီးတော့မှခဏလေးထားပြီးလို့ရှိရင်နိုင်တော့ရေထည့်လို့ရပါပြီနောက်ပါလုံးလဲလှန်ပြီးသွားပြီเนาะဘုနိုင်တို့လုံးချက်ထားတဲ့အညံ့လေးလည်းပွေးပြီးထွက်လာပြီဆိုတော့เนาะရေလေးထည့်လိုက်ပါမယ်နောက်ပြောင်းထားလိုက်ပါမယ်ဟင်းဝလေးတစ်ချက်ပြန်ကြည့်ပါမယ်နောက်အရသာလေးနဲ့မြည်မယ်ကျူလေးအနားလေးနဲ့ထည့်ရမယ်
ขนาดยาอุดามะพี่รู้สิยีจันซีจันเล่สุรุษิโหนั่นเนาะอมวยน่ะตาเล่เอาเลยตาเลยเนาะตอนนี้ดีเลยยีแค่ได้มั้ยโดยเฉยนั้นแม้นี่เอาเลยบ่มั้ย အဲ့တော့ဥနိုင်းဒီနေ့ချက်ပြတယ်ငတလာရေချန်စီချန်လေးပြီးသွားပါပြီเนาะဒီနေ့လေးလည်းချက်စားလို့ရှင်လေငတလာအကောင်သေးလေးတွေမှာအရန်အရသာရှိကြအောင်ပြပြချင်းဖြစ်ပါတယ်အားပေးနေကြတဲ့အစားလေးမှာရှိရပြိတ္တအူးချင်းစီကိုလည်းကျေးဇူးတူပဲနေရှိကြအောင်ပြောသားကြပါတယ်ကိုဗစ်ဘေးအန္တရာယ်မှာမြန်မြန်ဆန်ဆန်ကင်းဝေးကြပါစေနောက်စီစဉ်လေးမှာပြန်လည်ဆုံတွေ့ကြပါမယ်